2018 2019ပြည်နှစ်ဖန်တက်ကတူကင်းစာပင်နေရင်းကျေးမှုဆက်ကုန်ဒီမှာကျေးမှုကျင်ပါတော့ဒီမောင်မဲတဲ့လူကျိုးစုပွဲနေနောက်ဆုံးနေចောင်းသူចောင်းသားများအားနှုတ်ဆက်ပွဲအခမ်းအနားကိုကျွန်တော်တို့ကျမတို့ចောင်းပါစီကားတိုင်းမြစွာကျင်းပါပါမှာဖြစ်ပါရခင်ဗျာ ကျေးဇူးတင်ပါတယ်ဒီမမလာထွက်ချင်ကျေးဇူးတင်ပါအလောင်းလီဘုရားဖြောင်းတော့ဆက်ဆက်ရခေါ့နော်ပတ်တော်လာဝိဒါစီကလာစီနော်ရောက်ပါလာပါအရေးဥပါပြီးပါကျွန်တော်ဆက်အပြင်ပြရခဲ့တာနော်ဘာမှမသိစစ်တော့ကျေးဇူးတင်ဒီနေ့ကဖိတ်ခေါ်တယ်ဟာစီတဲ့ချလိုက်တဲ့ခါဘလုံးသိဝဲအေးချင်ရကျေးဇူးတင်ညီကိုမနမမြားအားလုံးဒါရောက်အားပေးကြပါယင်ဖိတ်ခေါ်အပ်ပါရခင်ဗျာ ဒီမှာလာတဲ့နေ့တတိယနေ့နေ့နှစ်ရှင်းနိုင်မှာဒီနေ့ခွဲကြည့်ကျွန်တော်တို့ခင်ရွေးရမွေးရင်ကပြည့်အကန့်ကြမဲသားမှာဖြစ်ပါလိမ့်ရှင်ဒီနေ့ကပိတ်ကုန်နေတာညနာလန်ခဲလိုက်ပါဆိုဖီရဲ့အစီအစဉ်အရောခင်ရွေးရတော့အကတောင်ရစီချိုအကစကောအကဝညာအကနဲ့ခင်ရွေးရရှုပြိုင်ပွဲအစီအစဉ်နေနေရတော့ ဒီနိုင်ကြီးမြန်မာဝင်းနေဒီခေတ်ခေတ်ဆက်လက်ဆက်ပြောင်းပါဝင်ပြီးတော့ခန်းထားထဲပါစွာကျင်းပသွားမှာဖြစ်ပါတယ်ဒါရမတူချလို့တဲ့စာနဲ့ဘွားဆိုလေးလုံးနေတဲ့တန်ဖူးလေးစာရဟဲ့ဒီပါစီဒီပြောင်းပွဲအဖြစ်ဆောင်ဝဲကအားလုံးကြိုးစားပါတယ် I'm not.